မင်္ဂလာပါရှင်ကျမတော်ဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာကစားသတင်းတွေကိုရှုစားရမှာပါရှင်အရက်တာပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်နေတဲ့စစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုအယုံကြည်မရှိကြောင်းအာဆီယံလွှတ်တော်အမတ်တွေပါဝင်ဖွဲ့စည်ထားတဲ့ APHR အဖွဲ့ကအောက်တိုဘာလ18ရက်နေ့ကထုတ်ပြန်ပြောဆိုလိုက်ပါတယ်ဒီလိုအခမ်းအနားမျိုးကျင်းပရုံနဲ့စစ်ကောင်စီကငြိမ်းချမ်းရေးလိုလားနေတယ်ဆိုပြီးတက်တည်ပြဖို့မလုံလောက်တာကြောင့်နိုင်ငံတကာအတိုင်းဝန်းအနေနဲ့ထင်အောင်ထင်မှားမဖြစ်ကြဖို့လည်းပြောဆိုထားပါတယ်။ဒီအခမ်းအနားမတိုင်ခင်ရက်အနည်းငယ်အတွင်းမှာပဲစစ်ကောင်စီတက္ကကချင်ပြည်နယ်ကစစ်ဘေးဒုက္ခသည်စခန်းကိုလေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့လည်း APHR အဖွဲ့ကပြောပါတယ်။စစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုထိုင်းဒုတိယနိုင်ငံခြားရေးဝန်ကြီးကတက်ရောက်ခဲ့တာကိုစိတ်ပျက်မိတယ်လို့လည်း APHR ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။NCA လက်မှတ်ထိုးထားတဲ့ဆဲဘွဲတွေက၃ဘွဲဖြစ်တဲ့ KNU, ABSDF နဲ့ CNF တို့ကတော့တနိုင်ငံလုံးအပြစ်ခတ်ရစေရေးသဘောတူစာချုပ် NCA ပြက်ပယ်သွားပြီလို့တရားဝင်ထုတ်ပြန်ထားပါတယ်ရှင်။တနင်္သာရီတိုင်းဘိတ်မြို့ဘိတ်တောင်ကျေးရွာအုပ်စုအင်းလေးကန်းရပ်ကွက်မှာရှိတဲ့ထူးထူးတိုးဆက်ယုံကဝန်ထမ်းတန်းရရနေအိမ်တွေနဲ့ဆက်လီရီပေါ်ကိုအော်တိုဘာလ16ရက်နေ့ညပိုင်းကစစ်ကောင်စီတပ်ကအဲစင်းစစ်တာကိုအကြောင်းပြပြီးအတင်းဝင်ရောက်စစ်ဆေးကရပ်ကွက်နေပြည်သူတချို့ကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီလက်အောက်ခံရဲစစ်သားတွေနဲ့အရဲဝတ်အပါဝင်အင်အား20ကျော်နဲ့ရုတ်တရက်ဝင်ရောက်စစ်ဆေးပြီးအခန်းထဲတည်းဆဲဆိုချင်းချောက်ကငွေညင်းတဲ့ပုံစံမျိုးနဲ့စစ်ဆေးခဲ့တာဖြစ်ကြောင်းစစ်ဆေးပြီးတဲ့နောက်ဆက်ယုံကဝန်ထမ်း6ဦးနဲ့ရေလုတ်သား9ဦးလောက်ဖမ်းဆီးခံရပြီးစစ်ရုံဝန်ထမ်းတွေကိုတော့အာမခံနဲ့ပြန်လည်လွှတ်ပေးကကျန်တဲ့သူတွေကိုတော့ဖမ်းဆီးသွားတယ်လို့ရက်ကွက်နေပြည်သူတို့ကပြောပါရယ်အရင်ကလည်းအခုရက်ကွက်ထဲမှာစစ်ကောင်စီတပ်သားတွေကအခုလိုမျိုးအဲစင်းအကြောင်းပြပြီးနေအိမ်တကားတွေကိုရိုက်ဖွင့်ကအင်အားသုံးဝင်ရောက်ရှာဖွေတာမျိုးတွေရှိခဲ့တယ်လို့သိရပါရယ်ရှင်ဖားကန်းမြို့နယ်အနံပါနယ်ကန်စီဒေတာအထက်ဘက်ကနေမီတဲကိုစစ်ကောင်စီတပ်ကလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့လို့ KIA အရာရှိအပါအဝင်အနည်းဆုံး2ယောက်သေဆုံးခဲ့တယ်လို့ကချင်စစ်ရေးသတင်းရင်းမြစ်တွေစီကနေသိရပါဗျ။ဒီသတင်းကိုတော့စိုးသူအောင်ပေးပို့ထားပါရှင်။ကချင်ပြည်နယ်ဖားကန်းမြို့နယ်အနံပါနယ်ကန်စီဒေတာအထက်ဘက်က KIA တပ်မဟာကိုနေမီတဲကိုစစ်ကောင်စီတပ်ကဂျက်ဖိုက်တာသုံးပြီးအောက်တိုဘာ16ရက်ည6နာရီကျော်မှာတိုက်ခိုက်ခဲ့တာပါ။ဒီတိုက်ခိုက်မှုကြောင့် KIA တပ်မဟာကိုဌာနချုပ်ကအရာရှိတယောက်အပါအဝင်အနည်းဆုံး2ယောက်သေဆုံးခဲ့ရတယ်လို့ KIA နဲ့နှိစက်တဲ့ဒေသခံတယောက်ကပြောပြပါတယ်။တီရာ2ယောက်နဲ့ဒဏ်ရာရတဲ့တယောက်တော့ confirm တယ်။နောက်ဆက်တွဲဘလို့ရှိတယ်ဆိုတာအသေးစိတ်တော့မသိရသေးဘူး။ဒေသခံထိခိုက်တာတော့မကြားရသေးဘူး။ဘာမှလည်းတိုက်ပွဲမရှိဘူး။ဒီတိုက်ခိုက်မှုကြောင့်အနံပါအခြေရွာနားနဲ့ခြေရွာဈေးပတ်ဝန်းကျင်ကိုဘုံကျရောက်ပောက်ကွဲမှုတွေရှိခဲ့လို့ဒေသခံတချို့ပါထိခိုက်သေဆုံးမှုရှိနိုင်တယ်လို့ဒေတာအခြေဆိုင်မီဒီယာတချို့ကလည်းရေးသားကြပါဗျ။တိုက်ခိုက်မှုကြောင့်သေဆုံးရသူတွေထဲမှာဒေတာကတချို့ပါဝင်တယ်လို့သတင်းတွေထွက်နေပေမဲ့ DVB ကအတိမပြုနိုင်သေးပါဘူး။တခြားဖားကန်ဒေတာကတယောက်ကတော့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်တာတွေကိုသိပေမဲ့ဖားကန်လုံငင်းတစ်ဝိုက်မှာထူးခြားတာတော့မရှိသေးဘူးလို့ပြောပြပါဗျ။အဲလက်နက်ကြီးကမင်းရရလို့ညာကြီးမှာတော့ကျွန်တော်မုန်းခင်းနေရတယ်လို့ကြားရတယ်လက်နက်ကြီးတွေကလေကြောင်းတော့လက်နက်ကြီးနဲ့ပြင်းနေကြတာအဲဒီပြင်းနေတဲ့ဆိုတော့မပြေအဲလက်နက်ကြီးပြတဲ့အတန်းနဲ့ကြာတော့ဆက်နေချောင်းကြာကရှင်လွတ်လပ်ရေးတပ်မတော် KIO KIA ပြောခွင့်ရသူဘုံမူကြီးနော်ဘူးကတိုက်ခိုက်မှုတွေကိုအတည်ပြုပေမဲ့အသေးစိတ်ကိုမသိရသေးဘူးလို့အောက်တိုဘာ18ရက်မနက်ပိုင်းမှာ DVV ကိုပြောပါတယ်စစ်ကောင်စီတပ်ဘက်ကအနံပါဒေသအပအဝင်မုံလိုက်ခက်ဆစ်ဆောင်စကန်တိုက်ခိုက်မှုတွေနဲ့ပတ်သက်လို့တော့အရက်သားတွေကိုပြစ်မှတ်ထားတိုက်ခိုက်တာဟာစစ်ရာဇဝဲမှုမြောက်တယ်လို့လဲသူကသုံးသပ်ပါတယ်။ဒါပေမဲ့ KIA အရာရှိတချို့ကြာဆုံးကြောင်းဒေသခံတွေကပြောဆိုချက်နဲ့ပတ်သက်လို့အတည်ပြုနိုင်ဖို့အောက်တိုဘာ18ရက်မှာပဲညနေပိုင်းမှာထပ်ပြီးဆက်သွယ်ရမှာတော့သတင်းရေးသားချိန်ထိဖုံးအဆက်အသွယ်မရခဲ့ပါဘူး။ပြီးခဲ့တဲ့2022ခုနှစ်အောက်တိုဘာ23ရက်ကလည်း KIA KIA ဖွဲ့စည်းတည်ထောင်ခြင်း62နှစ်မြောက်အထိမ်းအမှတ်ဂီတဖျော်ဖြေပွဲကျင်းပခြင်းစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်တာကြောင့် KIA အရာရှိတချို့အပါအဝင်ဒေသခံအရသာ100ဝန်းကျင်သေဆုံးခဲ့ရပါတယ်။အနံပါဒေသလေကြောင်းတိုက်ခိုက်ခံရတဲ့နှစ်ပတ်လည်နေ့ဖြစ်တဲ့အောက်တိုဘာ23ရက်နေ့ရောက်ဖို့တပတ်အလိုမှာပဲအခုလိုနောက်တစ်ကြိမ်ဘုံကျဲတိုက်ခိုက်ခံရတာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်စိုးသူအောင်ပါအော်တိုဘာလ18ရက်နေ့မနက်ပိုင်းကရန်ကုန်တိုင်းမင်္ဂလာရုံမြို့နယ်ခေပင်လမ်းမှာရာသပံအမှတ်တိုင်အနီးမှာလူနာတင်ရင်အပါအဝင်ကားလေးစီးဆင့်တိုက်မှုဖြစ်ပွားခဲ့တယ်လို့မြို့ခံနေစီကနေသိရပါဗျ။
တညင်းကုန်းဘက်ကနေကုန်းစင်အတိုင်မောင်းနေလာတဲ့ဘီလက်မြေတင်တွဲကဟာဘရိတ်ပေါက်ပြီးမျက်နှာချင်းဆိုင်လမ်းဘက်ကလာတဲ့ Alpha အမျိုးအစားလူနာတင်ရင်ကိုတိုက်မိခဲ့ပြီးတဲ့နောက် SUV အင်စီကတစီ Suzuki အင်စီကတစီတို့ကိုပါထပ်မံတိုက်မိခဲ့တာဖြစ်ပါတယ်ရင်တိုက်မှုအချိန်ကြောင်းတွဲကားနဲ့အင်စီကားနှစ်စီးစလုံးဟာလျှက်စစ်ပစ္စည်းအယောင်ဆိုင်တစ်ခုတည်းကိုဝင်ရောက်သွားခဲ့ပြီးပရာဟိတကားလည်းပျက်စီးသွားသလိုတွဲကားကောင်းခန်းလည်းပျက်စီးသွားပြီးအင်စီကားတွေမှာထိခိုက်မှုတွေဖြစ်ပေါ်ခဲ့တဲ့အပြင်လျှက်စစ်ဆိုင်မျက်နှာစာနဲ့တကားတွေပျက်စီးသွားတယ်လို့ပလဲအယံမီသက်တာဝန်ရှိသူတို့ကပြောပါတယ်။အဲ့ဒီဖြစ်စဉ်မှာထိခိုက်မိသူလူနာတွေမရှိခဲ့သလိုပျက်စီးဆုံးရှုံးမှုတန်ဖိုးကိုတော့သက်ဆိုင်ရာအဖွဲ့တွေကတွက်ချက်နေဆဲဖြစ်တယ်လို့သိရှိရပါတယ်ရှင်။TVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့ရပါပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝန်တီပါ။